အားလုံးမင်္ဂလာပါရှင်မိုင်းစတိုင်မြန်မာရဲ့စေရိုကျောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။လက်ရှိထိုင်းနိုင်ငံမှာထုံးလွှင့်ပြသနေပြီးတော့မြန်မာနိုင်ငံရဲ့ရှုခင်အလှပတွေကိုမြင်တွေ့ခံစားရတဲ့ My husband in law ဆလန်တွေ့တဲ့ကမင်သားချော်လီပရင်စစ်ပါရနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးတော့မှာဖြစ်ပါတယ်။ လရှိမြန်မာနိုင်ငံကပြည်သက်တွေရဲ့အခြေတွေကိုအများကြီးရရှိနေတဲ့မင်းသားချော်လီပရင်စစ်ပါရက်ကိုမတ်ပရင်လို့လည်းလူသိများပြီးတော့တရုတ်ဆောင်တဲ့မော်ဒယ်အလုပ်ကိုလုပ်ကိုင်ပါတယ်။ပရင်စစ်ပါရက်ကို1963မှာရှစ်သုံးမီတာရှိပြီးတော့ထိုင်းတရုတ်ကပြားဖြစ်ပါတယ်။အရင်မြင့်ကတော့တက်တရမ အကစားပါတာရဲ့အတွက်စကောလာရှစ်ရရှိခဲ့ပါတယ်။2010ပြည့်နှစ်ကချန်နယ်3မှာထုံးလွှင့်ပြသခဲ့တဲ့ရုပ်သံဇာတ်လမ်းတွေကနေပရိသတ်တွေရဲ့အားပေးချက်ကမှုကိုရရှိခဲ့ပြီးတော့ထိုင်းနိုင်ငံမှာဇာတ်လမ်းတွေတွေနဲ့လူကြိုက်များပါတယ်။4+1 ချန်နယ်3စူပါစတာအဖွဲ့ဝင်တူဦးဖြစ်ပြီးတော့နင်းစီမလေးတွေရဲ့အသေးအစွဲမင်းသားဖြစ်လာခဲ့ပါတယ်နော်။ ရှိမှာတော့ချန်နယ်3ကနေမိုင်းဟပ်စဘန်အင်လောဇာလန်တွေထုတ်လွှင့်ပြသနေပြီးတော့ပရိသတ်တွေရဲ့အားပေးချက်ကမှုကိုပုံမူရရှိထားပါတယ်။ထိုင်းမင်းသားချောရဲ့မြန်မာစကားတချို့ကိုကြိုးစားပြောတာတွေပစိုးကိုမွေးတက်ဝတ်တက်ဝတ်တာတွေစားတဲ့အချက်စရာကောင်းတဲ့အမူအရာတွေကိုအဲဒီဇာလန်တွေထဲမှာမြင်တွေ့ရမှာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အလှပတွေကိုလည်းနောက်ခံထားရိုက်ကူးထားပြီးတော့ ပရိသတ်တွေအားကြရတဲ့အိုက်ဒေါ်ခေါ်ပဲဖြစ်သလိုအတူတူတရုတ်ဆောင်ခဲ့တဲ့ဇာတ်လမ်းတွေလည်းအများကြီးရှိပါတယ်။ပရိသတ်တွေကဘယ်တော့လက်ထပ်မလဲလို့အမြဲမေးအမြဲဆုံးကြည့်ခင်နေရတဲ့အတွေ့လည်းဖြစ်ပါတယ်။ဒါကတော့မြန်မာပရိသတ်တွေရဲ့အားပေးချက်ခင်မှုကိုရရှိထားတဲ့ထိုင်းမင်းသားချော်လီပရင်စစ်ပါရနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်။နောက်လ